ာမြင်ရတယ်ဟာကျွန်တော်နာမည်ကတော့ဟိုစိတ်ဘူးလို့ခေါ်တယ်အာလူမျိုးမလားများတော့ဟိုကိုကြီးလို့မျိုးဖြစ်တယ်အာလက်ရှိ SYC မှာတော့အာတွဲပဲတွင်းရင်မှုနဲ့တောင်းတဆောင်နေပြုတ်တယ်ဆိုတော့ဒီနေ့အာဇုံမျိုးမျိုးတောင်းရို့ကျွန်တော်ကဟိုပရမဇုံကြီးဟိုပါဝင်ခဲ့မှုရဲ့နေ့ပေါ့နော်ဒီနေ့အရန်ကိုဟိုပျော်လဲပျော်လဲဝင်လဲယူပါတယ်ဆိုတော့ SYCB အနေနဲ့ကျွန်တော်ဟိုဒီ90နှစ်ချိန်မြောက်ဇုံမျိုးမျိုးသားနေ့ကိုအာကျွန်တော်တဝင်းလာအကြတော့မှဖြစ်ပါတယ်90နှစ်ချိန်မြောက်ဇုံမီမျိုးသားနဲ့ခန္ဓာတို့ပြဖို့တော်မြတ်နိုင်ငံចောင်းသားလူငယ်များကွန်ကရစ်ပြီးတဝလစာမမကလကတာ30ရက်စွဲဖေဖော်ဝါရီ20ရက်2020ခုနှစ်ယနေ့ကြာရောက်သည့်2020ခုနှစ်ဖေဖော်ဝါရီလ20ရက်နေ့ဒီဇုံမီမျိုးသားလုံးဤမင်္ဂလာရှိသော90ကြိမ်မြောက်ဇုံမီမျိုးသားနဲ့ပြည်ဖြစ်ပြီဤတမိုင်းဝင်ကြီးတို့နေ့မြတ်အခါသမတ်တွင်ပြည်သူပြပနေရဒေသတိကြီးတွင်ကျင်းပသောခန္ဓာတို့တယောက်ချင်းမျိုးကိုပြုကြပြီးဇုံမျိုးသားကောင်းဆောင်ကြီးများလူငယ်ចောင်းသားအဖွဲ့အစည်းများဘာသာရေးလူမျိုးရေးအဖွဲ့အစည်းအပြည့်အစုံနဲ့သူဇုံမျိုးပြည်သူလူထုတရက်လုံးအားမိမိတို့မိမနိုင်ငံចောင်းသားလူငယ်များကွန်ကရစ်မှကိုစိတ်နှပြချမ်းမှရှင်လန်းကြပါစေကြောင်းလေနဲ့စွာဆုမကောင်းတောင်းလိုက်ပါသည်ယခုကဲ့သို့တမိုင်းတွင်ခြံရင်းခဲ့သောနေ့ရက်ကိုဇုံမျိုးသားကောင်းဆောင်ကြီးများ၏အမျိုးမြင့်ကြီးမားမှုကြောင့်တမျိုးသားလုံးနှင့်တိုက်ဆိုင်သည့်လက်စင်ကအမွေဖြစ်သောစာပေဘာသာစကားယဉ်ကျေးမှုဒရီထုံတန်းအစဉ်လာနေမည်ဒေတာအစားရှိသည့်အမျိုးသား၏လက္ခဏာများကိုဆက်လက်ဖော်ထုတ်တင်းတင်းရှောင်ရှောင်ပြည့်အမည်ဖြင့်ဤအမျိုးသားလေးအားဒီနေရာဒေတာတိတိတွင်ဂုံပြုတ်ခန္ဓာများချင်းပချင်းပေါ်မိမိတို့ကိုယ်ကလည်းမှလည်းလွန်စွာဝါမြောက်ဝင်ယူမိပါသည်ထို့နောက်ယခုကာလတွင်ဒီမိုကရေစီလမ်းကြောင်းပေါ်တွင်ရှောင်းလာနေပြီဆိုတော့လေဇုံမီမြေသားကောင်းဆောင်ညာဤရွေချက်ပန်းတန်ဖြစ်သောအမျိုးသားတန်းတူရေးဒီမိုကရေစီရေးကိုပိုင်ပြတာခွင့်ရရှိရေးစသည့်အခွင့်အရေးမှန်သမျှကိုငင်းပယ်ခံရရဆဲဖြစ်သည်ထို့အတူဆီယနာစင်စနစ်နှင့်မဟာလူမျိုးကြီးဝါဒကိုအခြေခံပြီးဖြည့်ဆည်းဆက်အစိုးရများ၏အာဏာပိနေရဲ့အတွက်အဓိကထားရေးဆွဲထားသော2008ဖွဲ့စည်းပုံအခြေခံဥပဒေအားစတင်တပွဲဝင်ရည်တည်တိုင်းသားလူမျိုးတိုင်းတနာနာကြသောအမျိုးသားရေးတော်ဝင်တရဖြစ်ပြီးထို့ကြောင့်ယခုအစိုးရလက်ထက်တည်တိုင်အောင်ဖြင်းနေကြကြမှုအမျိုးမျိုးအောက်မှလူမျိုးောက်နိုင်ကြည့်ကိုအစဉ်တရိရပြီးဤ90နှစ်မြောက်အမျိုးသားနေမှပြီးတမျိုးသားလုံးပါဝင်ခြင်းအဖြစ်လက်သွဲညီညာစွာရှောက်လာနိုင်ကြပါစေဟုဆန္ဒပြုရင်းဤတော်နာဤဝမ်းမြောက်ကြောင့်တော်ဝင်လာကိုပြီးဖို့ကိုပြောပါသည်တင်းစီရင်မှုဖြစ်ခဲ့တဲ့ဗီဒီယိုပြောင်းသူစဉ်ဖို့အတူအတင်းမှုကဖွဲ့မြန်မာနိုင်ငံကြောင့်တားမြတ်လူငယ်တို့ Great SYC အားလုံးကျေးဇူးတင်ပါတယ်